ထိုင်းမှာခွင့်မှုချက်မရှိဘဲနဲ့မြန်မာစားသုံးကိုရောင်းချမှုနဲ့မြန်မာကုန်ဆိုင်ပန်းရှင်ကိုဖမ်းဆီးလိုက်ပါတယ်။ထိုင်းနိုင်ငံဆူလတ်ထာလင်ခရိုင်ကော့ဖ်ကန်မြို့မှာတရားမဝင်ကုန်ဆိုင်ဖွင့်ပြီးတော့မြန်မာစားသုံးကိုပစ္စည်းများရောင်းချမှုနဲ့စိုက်ပန်းရှင်မြန်မာအမျိုးသမီးတဦးအပါအဝင်မြန်မာနိုင်ငံသား3ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးလိုက်ကြောင်းဘန်ကောက်ပို့စ်သတင်းတွေကဖော်ပြနေပါတယ်။ဩဂတ်လ21ရက်နေ့ကကော့ဖ်ကန်မြို့ပေါ်မှာဖွင့်လှစ်ထားတဲ့ကုန်ဆိုင်တဆိုင်ကိုထိုင်းအာဏာပိုင်တွေဝင်ရောက်စစ်ဆေးရမှာတော့မြန်မာနိုင်ငံထုတ်စားသုံးကိုပစ္စည်းတွေတွေ့ရှိခဲ့တာကြောင့်စိုက်ပန်းရှင်မြန်မာအမျိုးသမီးတဦးနဲ့အဲ့ဒီဆိုင်မှာဈေးလာဝယ်တဲ့မြန်မာလူသမား2ဦးတို့ကိုဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးရမိတဲ့ပစ္စည်းတွေထဲမှာမြန်မာနိုင်ငံထုတ်စားသုံးကုန်တွေဖြစ်တဲ့ငါးသစ်တာ၊ခေါက်ဆွဲကြောက်၊ကော်ဖီ၊မြူသီးမုံ၊မုံမျိုးစုံနဲ့စီဂရက်ဆိလိတ်ဘူးစတာတွေပါဝင်တယ်လို့သိရှိရပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဖမ်းဆီးခံရရတဲ့သူတွေဖြစ်တဲ့ဒေသိုင်ပန်းရှင်မအေးခိုင်ဦးကိုတရားမဝင်ဈေးအောင်ချမှုနဲ့ဆွဲချက်တင်ထားပြီးအဆိုပါဈေးဆိုင်ကိုဈေးလာဝယ်သူ2ဦးအနက်ကကိုစိုးမင်းနိုင်ကိုတော့ခွင့်ပြုထားတဲ့နေရာမှာအလုံမလုံးကြိုင်မှုကြက်နောက်တူဖြစ်တဲ့ကိုဖြိုးဝေဆိုးကိုထိုင်းနိုင်ငံအတွင်းတရားမဝင်ဝင်ရောက်လာဖို့လို့နဲ့ကော့ဖ်ကန်မှာမှုဖွင့်လက်ထားတယ်လို့သိရှိရပါတယ်။ထိုင်းနိုင်ငံမှာထိုင်းအစိုးရကမြန်မာအပါဝင်နိုင်ငံသားရွှေပြောင်းအလို့သမားတွေကိုကိုယ်ပိုင်ဈေးတိုင်ဖွင့်ပြီးဈေးအောင်ချတာအလှပင်ဆိုင်ဖွင့်တာတက်စီမောင်းတာအဲလန်းကြုံလောက်ကန်တာစတဲ့လောက်ကန်28မျိုးကိုလောက်ကန်ကိုမပြုတ်ထားဘူးလို့ဆိုပါတယ်။အဆိုပါကန့်သက်ထားတဲ့အလုတ်ကန်28မျိုးကိုဝင်ရောက်လုတ်ကန်လို့ဖမ်းဆီးခံရပါကဒံငွေအနေနဲ့ထိုင်းဘတ်ငွေ9000ကနေတန်5000တိချမှတ်နိုင်သလိုဖမ်းဆီးရမိတဲ့အလုတ်သမားကိုထိုင်းနိုင်ငံတွင်လုတ်လုတ်ပိုင်ခွင့်2နှစ်ပိတ်သိမ်းခံရပြီးတော့နေရက်ကိုပြန်ပို့ခံရမှာဖြစ်ပါတယ်